မင်္ဂလာပါရှင်မေလ18ရက်နေ့ကလူမှုကွန်ရက်ဖေ့စ်ဘွတ်စာမျက်နှာပေါ်မှာရေပန်းစားခဲ့တဲ့အကြောင်းအရာတွေကို 7DayTV ရဲ့ Facebook တခွင်ခဏကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ခုအနေနဲ့ပြောပြပေးချင်တာကတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ထွန်းအောင်ဆန်းစုကြည်ဝစ်စင်ထားတဲ့ကြားနှက်ကောင်ပုံစံလဲဆွဲပရိအကြောင်းပဲဖြစ်ပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထွန်းအောင်ဆန်းစုကြည်ရဲ့လေ တရုတ်နိုင်ငံမှာကျင်းပတဲ့ကုန်သွယ်လမ်းမကြီးစီမံကိန်းနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးနှီးနှောဖွယ်လှယ်ပွဲကိုတက်ရောက်တဲ့ဝစ်စုံအရာဟာရွေးချယ်တက်လိုက်တာအထူးသဖြင့်လဲမှာဆွဲထားတဲ့ပတိဟာဖြူခစ်ပတိပါဖြူပတိတွေဟာအလုတ်ကင်ပိုင်ဆိုင်မှုလူနေမှုအဆင့်အတန်းတွေနဲ့အမှတ်အသားလုတ်ဆွဲကြတယ်ကြားဆိုတာဖြူခစ်မှာလူတိုင်းဆွဲခွင့်မရှိပါဘူးတဲ့အခုလိုဆေးရေးကြဟာပိုလို့အရ
ဒီမှတ်မပြုကျေးဇူးမတင်မဲ့မနေနိုင်ပါဖြူပတိတွေရဲ့တန်မိုးအနုလက်ရာအစင်တန်းကိုကိုကသာမသိတာပါနိုင်ငံညာပညာရှင်တွေနားလည်လက်ခံတန်မိုးထားကြပါတယ်လို့ရေးသားပြီးဓာတ်ပုံနဲ့တကွာ Facebook မှာဖော်ပြခဲ့ရတာကနေလိုက်လောက်သူနဲ့ပြန်လည်မျှဝေသူများပြခဲ့တာပါဟိုးဖြူခေတုံးကဖြူအနုပညာသည်တွေနဲ့တရုတ်အနုပညာသည်တွေအနုပညာတွေတနိုင်ငံနဲ့တနိုင်ငံဖြောပြမှုတွေပြုလုပ်ခဲ့ကြဘူးတယ်လေ အဲ့ဒီတော့ငါပြူရည်ရဲ့ယဉ်ကျေးမှုအနုပညာကိုတရုတ်တွေအရင်သဘောကျခဲ့တယ်လို့လည်းဖတ်ဘူးတယ်ဒါတွေလည်းစနီးအဖြစ်သက်ဆိုင်လောက်တယ်ဆိုပြီးတချို့တွေကလည်းမှတ်ချက်ရေးသားထားခဲ့ကြတာတွေ့ရပါတယ်နောက်ဆုံးတစ်ခုအနေနဲ့ပြောပြပေးချင်တာကတော့ကချင်ပြည်နယ်မှာရိုက်ကူးထားတဲ့ကြောက်စိမ့်နဲ့စစ်ဘိုလ်ချုပ်များအမည်ဖြင့်မှတ်တမ်းရုပ်ရှင်တစ်ခုအကြောင်းပဲဖြစ်ပါတယ်ဒီမှတ်တမ
ပြန်လဲမျှဝေသူများပြခဲ့တာဖြစ်ပါတယ်အဖိုးတန်ကြောက်စိမ့်တွေရှိရမည်ဆိုတာလဲအားလုံးသိကြတယ်ဒါတွေကိုဆယ်ရက်နေရမျိုးစုံနဲ့အားကျုံမှန်တဲ့ဒူးဖော်ရှာဖွေလောက်ကိုင်းနေကြတာနဲ့ကွန်ပျူတာအထူးပြုလုပ်ချက်တွေမပါတဲ့ပြခွက်တွေနှမျိုးစရာကောင်းလာတယ်ပြခွက်ပျက်စီးသွားတဲ့စိတ်ကူးကောက်ကြောင်းတဘာဝအလှတော်တောင်ကြီးများဆင်းရဲတဲ့နိုင်ငံဆင်းရဲတဲ့ပြည်သူတွေလို့အများကတတ်မှတ်ခံ
ဒီမှာတန်းရုပ်ရှင်ကိုလည်းဖတ်ဘူးတယ်ဒီလောက်များတဲ့ငွေတွေဘသူတွေခိုးသွားပါလဲရှာကြပါအောင်လုပ်ကြပါအောင်လိုက်ကြပါအောင်ကဲကြပါအောင်နိုင်ငံတားကောင်းရဲ့နာတွေပြည်သူတားကောင်းရဲ့နာတွေတားတို့ဘိုးဘွားတွေကတားတို့အတွက်ထားခဲ့တဲ့မိဘဘိုးဘွားအမွေတွေကဆိုပြီးမှတ်ချက်တွေရေးသားထားကြတာလည်းတွေ့ရပါတယ်ဒီနေ့အတွက် Facebook တွင်ကဏ္ဍကတော့ဒီလောက်ပါပဲ 7DayTV ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်